ဒီကျွန်တော်တို့နေ့စဉ်ပွားနေကြကမ္ဘာဖလားကာတာ2022ဘောလုံးပွဲအကြောင်းလေးတွေကျွန်တော်ပြန်လာပါပြီ။အဲ့တော့ဒီနေ့မှာတော့ကျွန်တော်အာကာကြီးနဲ့အတူပွားမှာတော့ကိုစာသားဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့နှစ်ယောက်မပွားခင်မှာကျွန်တော်ထုံးစံတိုင်းမိတ်ဆက်ပေးနေကြဒီနေ့ဘယ်သင်းနေဘယ်ချိန်မှာကံမယ်ဘယ်ကွင်းမှာကံမယ်ဆိုတာလေးတွေကိုကျွန်တော်အရင်မိတ်ဆက်ပေးပါမယ်ပေါ့နော်။အဲ့တော့အခုကျွန်တော်တို့ဒီနေ့မှာအစောဆုံးကံမဲ့အသင်းပေါ့နော်ကျွန်တော်တို့ကင်မရွန်နဲ့ဆာဗီယာပေါ့နော်ကင်မရွန်နဲ့ဆာဗီယာအသင်းသူကမြန်မာစံတော်ချိန်ညနေ၄ခွဲမှာ၄ခွဲမှာကံမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘယ်ကွင်းမှာကံမှာလဲဆိုတော့အယ်ဂျန်နူးစတေဒီယံကွင်းမှာကံမှာဖြစ်ပါတယ်အယ်ဂျန်နူးစတေဒီယံကွင်းအဲ့တော့ကျွန်တော်တို့ဒုတိယပွဲလေးပေါ့နော်ဒုတိယပွဲကတော့ကျွန်တော်တို့အာရှဒါကြီးကံတဲ့ပွဲဆောက်ကိုရီးယားနဲ့ဂါနာပေါ့နော်ဆောက်ကိုရီးယားနဲ့ဂါနာပွဲကကျွန်တော်မြန်မာစံတော်ချိန်ည9:00ခွဲမှာကံပါပါအချိန်ကောင်းလေးပေါ့နော်ကျွန်တော်ကြည့်တင်တဲ့ပွဲလေးပါအဲ့ဒါကတော့ကျွန်တော်ဘယ်ကွင်းမှာကံပါလဲဆိုတော့ကျွန်တော် Education Stadium ကွင်းလေး Education Stadium ကွင်းသူလည်းလှတယ်ဗျအဲ့တော့ကျွန်တော်တို့တတိယပွဲတတိယပွဲကတော့အားလုံးစိတ်ဝင်စားတဲ့ပွဲလေးကျွန်တော်တို့ဘရာဇီးနဲ့ဆွစ်ဇာလန်ပွဲလေးပေါ့နော်ဘရာဇီးနဲ့ဆွစ်ဇာလန်ပွဲလေးကကျွန်တော်တို့မြန်မာစံတော်ချိန်ည10ခွဲမှာကံပါစဲခွဲဆိုတော့အေးအေးမပြတ်ဘူးကောင်းကြည့်ကြမယ်ပွဲအဲ့တော့ तू ကဘယ်ကွင်းမှာကံပါလဲဆိုတော့ကျွန်တော်စတေဒီယံ974 974ကိုနေနာကြီးကွင်းမှာဒီတစ်ခါဘရာဇီးကိုတော့ကျွန်တော်တို့ तू လူဆေးကွင်းမှာပေးမကံတော့ပါဘူးเนาะโอเคအဲ့တော့ကျွန်တော်တို့နောက်ဆုံးအသင်းကစိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်တို့ပေါ်တူဂီနဲ့ဥရုဂွေးပေါ့เนาะပေါ်တူဂီနဲ့ဥရုဂွေးကိုကျွန်တော်တို့မြန်မာစံတော်ချိန်တနာရီခွဲအေးမနဲ့ပိုင်းဖြစ်သွားပါဘူးเนาะတနာရီခွဲเออปูเซ่ဝင်စားကိုကောင်းတာကไอ้ဒီပေါ်တူဂီကိုဒီတစ်ခေါက်มาကျွန်တော်တို့လူซีสเตเดียมကမ္ဘာဖလားဖိုင်နယ်ကံမဲ့ကွင်းကိုသူပို့ပေးလိုက်တယ်အဲ့တော့ကမ္ဘာဖလားဖိုင်နယ်ကံမဲ့ကွင်းကိုကံကွင်းရထားအသင်းကြီး3သင်းဖြစ်သွားပြီပေါ့เนาะအာဂျင်တီးနားရဲ့ကျွန်တော်တို့ဘရာဇီးရဲ့အခုပေါ်တူဂီရဲ့ပေါ့เนาะဟုတ်ပြီအဲ့တော့ကျွန်တော်ကွင်းနေအသင်းနေအချိန်နေမိတ်ဆက်ပြီးပြီဆိုတော့ကျွန်တော်တို့ကဲဒီနေ့ကံမဲ့ဟာလေးတွေအရင်ဆုံးကျွန်တော်တို့အစောဆုံးပွဲလေးအစောဆုံးပွဲကကင်မရွန်နဲ့ဆာဗီယာလေးနည်းနည်းဦးစားသားတုံ့တမေးပါဦးဘရုနှစ်သင်းအရှိပွဲမှာသူတို့တမမမရထားဘူးပေါ့ဥမကွဲသေးဘူးဥမကွဲသေးဘူးပွဲနှစ်သင်းလုံးရှုံးတပွဲစီရှုံးထားတယ်အဲ့တော့သူတို့အတွက်အရေးကြီးတယ်နောက်တစ်ဆင့်တက်ဖို့ဆိုရင်တော့သူတို့ဒီလာမယ့်ပွဲတွေနှစ်ပွဲကသူတို့အတွက် final ပွဲလိုမျိုးဖြစ်သွားပြီအဲ့တော့သူတို့နှစ်သင်းစလုံးအချိန်နဲ့အာကုန်ထုတ်ပြီးမှပွဲထွက်လာမယ်အဲ့တော့ဒီပွဲလဲတော်တော်လေးကြည့်ကောင်းမယ်ပြီးတော့ကျွန်တော်အမြင်တော့ဆာဗီယာဖက်ကနေနည်းနည်းကျွန်တော်အာတန်တယ်ဗျဆာဗီယာနိုင်မယ်လို့ထင်တယ်ဟုတ်အေးပေါ့အေးပေါ့ဒါကတော့ဟိုကင်မရွန်ကတော့အာဖရိကအသင်းဆိုတော့ဆာဗီယာကတော့ကြိုက်ကြပါဆာဗီယာဆာဗီယာဘရာဇီးကတော့အချိန်နဲ့ကစားခဲ့တာဗျဟုတ်ပြီဒါဆိုရင်တော့ဆာဗီယာတော့ဒီပွဲနိုင်ထားရင်ဒီပွဲကတော့ဆာဗီယာရဲ့တော့မဟုတ်ဘူးเนาะကင်မရွန်ပဲနိုင်နိုင်ဆာဗီယာပဲနိုင်နိုင်နိုင်တဲ့အသင်းကပို့ပြီးတော့ဟိုအားတာပဲမြင်ကျွန်တော်ထင်တော့ကိုစားကနေကျွန်တော်စိတ်တစ်ထပ်သေးတော့ကြားတယ်ဘာလဲဆိုဆာဗီယာကတော့အနိုင်ကံဘာကြောင့်လဲသူဒီကင်မရွန်ကိုဒီပွဲနိုင်ရင်နောက်ဆုံးကသူဆွစ်ဇာလန်နဲ့တွေ့မှာဟုတ်ကဲ့အဲ့တော့ဘရာဇီးကနောက်ဆုံးအုပ်စုနောက်ဆုံးပွဲမှာကင်မရွန်နဲ့တွေ့မှာဆိုတော့နော်သူကဒီပွဲနိုင်ထားရင်မျောလင်းချက်ရှိမယ်ဟုတ်ပြီโอเคအဲ့တော့ကျွန်တော်တို့ဒါနောက်တစ်သင်းကျွန်တော်တို့ရဲ့ကိုရီးယားကြီးအသင်းအဲ့ Game C ကျွန်တော်ပြောတယ်အဲ့တော့ကျွန်တော် Game C ကိုအားမိပါတယ်ဆိုတော့အဲ့တော့အခုတစ်ခေါက်ဂါနာနဲ့တွေ့ပြီသူပထမအကြော့တော့ကတော့ဟိုဟိုဇီးဇီးကြအောင်နော်ဟိုဟာနဲ့ဟိုဥရုဂွေးကိုဇီးဇီးကြထားတယ်ဆိုတော့အဲ့တော့ဒီပွဲမှာဘောဘယ်လိုမျိုးထင်လဲဒီပွဲမှာဂါနာလဲရှိရပွဲမှာချီနေတိတ်မဆိုးပြောပါလားပြီးတော့ကိုရီးယားလည်းဟိုတရေချခဲ့တယ်ဒါပေမဲ့အရင်ကောင်းတဲ့ခြေဆွမ်းနေတော့မဟုတ်ဘူးဟုတ်ဘူးပြီးတော့ဒီချိန်သူတို့နှစ်သင်းတွေ့တော့ကျွန်တော်အမြင်တော့ဂါနာဖက်ကပို့ပြီးတော့နိုင်ဖို့များမယ်ထင်တယ်ကျွန်တော်အမြင်တော့အဲဒါပေမဲ့လည်းဟိုအခုလက်ရှိမှာလေကျွန်တော်အုပ်စုတွေပြီးခဲ့တဲ့နေရာမှာကျွန်တော်ဟိုနည်းနည်းလေးတွေ့လာတဲ့နေရာမှာဘာတွေ့လာလဲဆိုတော့ဟိုအာရှအသင်းတွေပေါ့နော်အာရှအသင်းတွေမှာပွဲဥအတွက်ကောင်းတဲ့အသင်းတွေက
ဒုတိယပွဲစဉ်ကြရင်နည်းနည်းလေးဟုတ်တယ်ဟိုကန့်ခေသွားကြအင်းအုပ်စုပထမဆုံးပွဲစဉ်မှာကန့်ခေခဲ့တဲ့အသင်းတွေကဒုတိယပွဲမှာကျတော့နှစ်ထုတ်ကြဟုတ်တယ်ဟုတ်တယ်ဆိုတော့ကိုရီးယားကပထမပွဲမှာကသူကကန့်အကောင်းကြီးလည်းမဟုတ်ဘူးအဆိုးကြီးလည်းမဟုတ်တော့ကျွန်တော်ဒီပွဲမှာသူကကျွန်တော်ထင်နှစ်ထုတ်မယ်လို့တော့ထင်တာပေါ့နော်ဘာကြောင့်ဆိုတော့သူကအုပ်စုနောက်ဆုံးပွဲစဉ်မှာပေါ်တူဂီနဲ့တွေ့တကယ်အသင်းကောင်းကြီးနဲ့တွေ့မှာဆိုတော့ဒီပွဲမှာလည်းသူလည်းအနိုင်ကစားမယ်လို့ထင်တယ်ဘာလို့သူကတမှတ်ရပြီးသားသူနိုင်ငံ့ရင်လေးမှတ်ဖြစ်ပြီအဲဂါနာလည်းဆိုတော့ပြောလို့ပေါ့ဟိုပေါ်တူဂီကို3-2ကတ်ရှုံးခဲ့တယ်ကတ်ရှုံးခဲ့တယ်ဆိုပေမဲ့လည်းအမှတ်တော့မရသေးဘူးဒါပေမဲ့ဒီပွဲမှာသူနိုင်ငံ့ရင်လည်းသူ့အတွက်က chance ပေါ့နော်ဟုတ်တယ်ဘာကြောင့်လဲဆိုတော့ပေါ်တူဂီကဥရုဂွေးနဲ့သွားကန်အမှာဆိုတော့သူ့အတွက်ကအခုကလည်း chance ဖြစ်နေဟုတ်ပါပြီအဲ့တော့ဟိုကျွန်တော်တော့ထုံးစံတိုင်းကင်ချီပဲအဲ့တော့လုံးဝမရှိဟုတ်ဘူးကျွန်တော်ကန်တာဗျအဲ့တော့အိမ်မာရင်ကျွန်တော်နှစ်ယောက်ကသဘောထားတွေကွဲလွဲနေပြီ Okay အဲ့တော့ကျွန်တော်တို့ကဲစင်နိုင်ကွဲပွဲရတော့စိတ်ဝင်စားဖို့ကောင်းပါပြီဘရာဇီးနဲ့ဆွစ်ဇာလန်သုံးမှတ်စီရထားတဲ့အသင်းနှစ်သင်းတွေ့ပြီ Okay အဲ့တော့လူတိုင်းကတော့ဘရာဇီးပဲအဲ့တော့ကိုစားစားရောဘယ်လိုမျိုးဟိုဟာဖြစ်မလဲကျွန်တော်လည်းကျွန်တော်တို့တရွာလုံးကဘရာဇီးပါတရွာလုံးတရွာလုံးအဲတရွာလုံးအာတရားမမကြောက်တရားမမကြောက်တရားလုံးကဘောက်ခါပဲအဲ့တော့တော့ဂျာနီဟိုအာဂျင်တီးနားနဲ့ဂျာမီလိုဖြစ်ရင်တော့ငိုကြမှာနော်တရားလုံးကတရားလုံးငိုပြီအခြေခွဲကြီးခြေခွဲပြီအဲ့တော့ဘာကြောင့်ဘရာဇီးဟိုဟာဖြစ်မှာဆွစ်ဇာလန်ချီကဘရာဇီးကိုမမီဘူးလားမမီဘူးဆိုတာဒီလိုလူစင်းရအရန်ခွာတယ်လေဗျာအဲ့တော့ဘရာဇီးကသူ့လေနောက်တစ်ဆင့်တက်ဖို့တေချာခြင်းတော့ဒီဘက်ကလည်းအနိုင်ကစားမရမယ်အဲဒါတီရီပိုင်သွားလို့လို့မရသူတို့အနေနဲ့အတိုင်းလူစင်းအရာကြီးကြီးပဲတမိုင်းပိုင်ညာခြေဆွမ်းရကြီးလည်းတာအဲဒါဟိုဘရာဇီးပဲကျွန်တော်နိုင်မယ်လို့ထင်ပါတယ်ပြီးတော့တခုရှိတာဒီမှာရှီယာပွဲရကြတော့ဆာဗီယာကြတော့ချင်းချင်းနန်းနန်းကစားရဖြစ်ထုတ်တဲ့အသင်းတွေဖြစ်တယ်အဲဒါဘရာဇီးကစားသမားတွေကတို့ဘောလုံးနေပါ့ကန်ကစားတာများတော့အမှဒံရရခုန်တာနေမှာလဲခုအုပ်စုဘွဲတွေဆိုနှစ်ဘွဲလုံးလွဲချော်မယ်လို့ကျွန်တော်ကြားရတယ်အဲ့တော့တကယ်စိတ်မကောင်းဘူးဟောပြီးတော့အဲ့ဒါဆိုမလွယ်ဘူးဗျဒီဆာဗီယာကျတော့အဲ့လိုမဟုတ် sorry ဆွစ်ဇာလန်ကျတော့ဆာဗီယာကစားတမလို့တိတ်ပြီးအဲ့လိုအဖြစ်ဒီပါချမ်းမယ်မထင်ဘူးဗျအဲ့တော့ဘရာဇီးကစားတမရဲ့စိတ်ကြိုက်သူတို့လုံနိုင်မယ်လို့ထင်တယ်ဒီဘွဲကအေးလीဒါပေမဲ့ตาเนี่ยแหละบอลลงมาเลยมายาเนี่ยมาเลยเปียมายามาเลยสรอกูอ่ะ तू ดีอุสุมาก็บราซิลเนี่ยสวิตเซอร์แลนด์ตูรู้2ทีมเนี่ยต้มมัดสียาถ้าดีปวยมาบราซิลอ่ะแหละสวิตเซอร์แลนด์อ่ะหมัดคว้ไปพี่တော့ต้วยขอมล่ะบ่เนาะอะห่านี่อ่ะแหละเสิ่ဝင်ซาบ่กองล่ะลุบปวยนี่ล่ะลุบปวยเองนูတော့บ่ห่มบ่เปียဘာလို့ပြင်ဒါတချို့ကလည်းဟိုအဲ့လိုမျိုးต้วยขอတက်တယ်ဆိုတဲ့ဟာတွေပါဒါပေမဲ့လည်းအေးဘောအနိုင်သွားခဲ့ရင်တော့ဘရာဇီးကတော့အုပ်စုတက်ဖို့တေချာသွားပြီပေါ့နော်အဲ့တော့အေးပါသူတို့လည်းဟိုနိုင်မယ်ပေါ့ဒါပေမဲ့ကျွန်တော်ထင်တော့ဆွစ်ဇာလန်ကိုနိုင်လဲအရင်ကတော့ဂိုးပြတ်မယ်တော့မထင်ဘူးပေါ့နော်ဆွစ်ဇာလန်လည်းအရင်ညံ့တယ်တင်းတော့မဟုတ်ပါဘူးနော်အဲ့တော့ဟုတ်ပြီကျွန်တော်တို့နောက်ကြပွဲအဲအဲ့တော့ပိုစိတ်ဝင်စားဖို့ကောင်းတာကမ္ဘာဖလားဖိုင်နယ်ကမ်းမယ်ကွင်းမှာဒီကောင်ထပ်ပြီးကန်တာဆိုတော့အဲ့တော့ပေါ်တူဂီအဲ့ဒါပေမဲ့အာဂျင်တီးနားတော့ပြီးခဲ့တဲ့အခါမှာဟိုဟာအဲ့ဒီလူစည်းကွင်းမှာတော့သူလည်းနိုင်အောင်ကန်သွားပြီလူစည်းကွင်းမှာပြန်ခံတယ်လားအေးဟုတ်တယ်ဟုတ်ပြီအဲ့တော့သူကချိန်စာသူလည်းချိန်စာဖြတ်ပြီအဲ့တော့ပေါ်တူဂီကဘယ်လိုလာမလဲเนาะအဲ့တော့ပေါ်တူဂီနဲ့ဥရုဂွေးကဲဥရုဂွေးကကိုရီးယားနဲ့တရေကြတာလေဟုတ်တယ်အဲ့တော့နည်းနည်းဥရုဂွေးကရှေ့ပွဲအတိုင်းဆိုတော့ကျွန်တော်သိအားမရဘူးဗျအဲ့တော့ပေါ်တူဂီကတော့ရှေ့ပွဲလဲတော်တော်လေးကောင်းတယ်လို့ပြောရမှာပဲအဲ့တော့ဒီဘွဲမှာလည်းသူတို့အိတ်ထဲကဘွဲအိတ်ဘွဲတွေကနည်းနည်းအားနဲ့ချက်တယ်သူတို့ပြင်ဆင်လာလိမ့်မယ်အဲ့တော့ပေါ်တူဂီပိုကောင်းလာဖို့ရှိတယ်ဥရုဂွေးလည်းသူတို့ပြင်ဆင်အိတ်ပထမဘွဲကသူတို့ရဲ့အားနဲ့ချက်တယ်ပြင်ဆင်လာနိုင်ခဲ့မယ်ဆိုတော့သူတို့လည်းတော်လေးဒီဘွဲကလည်းပြန်ဆိုင်မှုပြင်ထိုင်တဲ့ဘွဲဖြစ်လာမှာပဲအေးလေပထမပွဲကတော့ဟုတ်တယ်တကယ်တမ်းတော့အားရစရာမကောင်းတော့ဂါနာကိုတော့မှ 3-2 နဲ့ပဲကတ်ပြီးနိုင်ခဲ့တာအမှန်မှန်ဆိုဒီလိုအသင်းမျိုးကိုသူ့အသင်းကရှင်းရှင်းပြောရင်2-0လောက်နဲ့
ဖြတ်နိုင်တဲ့နဲ့เนาะအနေထားမှာကို तू က3 2နဲ့ပဲကတ်နိုင်ခဲ့တာဆိုတော့တော်တော်တော့ဟိုကိုတမသိရမလားကိုတမ तू နောက်မှာရှိရမသိဘဲနဲ့ဘောလုံးကိုအေးအဲ့မှာဒိုလင်းဆိုတာဒီမှာအပြာရာတွေကတ်သွားတာဟမ်တော်တော်လေးပွဲခေါင်းနဲ့အဲ့ပွဲချီလို့ခေါင်းနဲ့ပွဲဟုတ်ပါပြီအဲ့တော့ဟုတ်ပါပြီကျွန်တော်လေးတကယ်တမ်းပြောရင်တော့ဒီတစ်ခေါက်တော့ကိုသားသားနဲ့ဟိုထပ်တူကြတယ်ကျွန်တော်လည်းပေါ်တူဂီကိုပဲအားပေးမယ်ဒီဥရုဂွေးနဲ့မဟုတ်ဥရုဂွေးကိုမကြိုက်လို့တော့မဟုတ်ဘူးဒါပေမဲ့ပေါ်တူဂီကိုပိုကြိုက်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ပေါ်တူဂီကလည်းကျွန်တော်ထင်တော့ဥရုဂွေးကို 2-0 လောက်တော့ဖြတ်မယ်လို့ကျွန်တော်မြင်တာပေါ့ကျွန်တော်အမြင်ပြောတာပါဟိုဂိုးကတော့အဲ့လောက်မပြတ်လောက်ဘူးထင်တယ်နော်ကိုစာသားအနေနဲ့ရောဘယ်လိုမျိုးမြင်လဲကျွန်တော်ကတော့တည်ဖြစ်ဖို့များမယ်ထင်တယ်ဘယ်လိုဖြစ်လဲပေါ်တူဂီမရှိသေးဘူးဗျာဖြစ်ဖို့များအဲ့တော့ဘယ်လိုလုပ်ကြမလို့ကိုမကြီးသေးဥရုဂွေးကအဲ့လောက်တော့ပေါ်တူဂီကိုဒုက္ခပေးနိုင်မှာမလားကောင်းတယ်ဗျာသူလည်းလူကောင်းတွေကြီးတယ်ဘယ်ပါလူတို့ဆိုရင်တို့ရဲ့မှာအခုလောကကပတ်ကွင်းလေထိတ်တန်းကစားသမားရရှိရပြီးတော့နူနက်စတိုဆိုလည်းကောင်းတယ်ဆွာရဲတို့လည်းရှိသေးတယ်ပြီးတော့ဖော်လည်းsorry ကာဗာနီတို့လည်းရှိသေးတယ်ဆိုတော့သူလည်းအဲ့လိုပထမပွဲကနည်းနည်းအားနည်းချက်တွေသူတို့ပြင်ဆင်လာနိုင်မယ်။အော်အဲ့ဆိုပေါ်တူဂီကတိတ်မချောင်းဘော။တိတ်မချောင်း။အဲ့ဆိုပေါ်တူဂီကကိုစားသားတို့တင်ရွာလုံးကအားပေးတယ်တင်မဟုတ်ဖြစ်။မဟုတ်ပါဘူး။ဟုတ်ပါပြီ။ဒီရွာလုံးပြည်ပဲ။အဲ့ဒါနဲ့ဒီမှာဝင်ထားတာဂျပန်ကြီးဝင်ထားတယ်။အဲ့ဒါဂျပန်ကြီးဝင်ထားတာဂျပန်ကကျွန်တော်တို့ကြည့်နေတဲ့ပြည်သက်တွေရတယ်။အင်းကြီးဝင်ထားရင် तू ကပြန်လှန်ရိုက်တာဆိုတော့ဂျပန်ဒုက္ခရောက်အောင်နောက်ပွဲညာ။ဟုတ်မျိုးပါပြီ။အဲ့တော့အခုကျွန်တော်တို့ဒီမှာပဲအဆုံးသတ်ကြအောင်เนาะအဲ့တော့ကျွန်တော်တို့ဒီနေ့စဉ်ဟိုပွားနေကြကဘာဖလားကာတာ2022ဘောလုံးအကြောင်းလေးတွေကိုကျွန်တော်ဒီမှာပဲအဆုံးသတ်ပါမယ်ကျွန်တော်နောက်နေ့မှာလည်းကျွန်တော်နဲ့အတူဘသူလာရောက်ပြီးတော့ဟိုကဘာဖလားအကြောင်းတွေပွားမလဲဆိုတာကိုစောင့်မျှော်ကြည့်ရှုနေတယ်ပဲကျွန်တော်ဒီမှာပဲနှုတ်ခွန်းဆက်တာပါတယ်ကျေးဇူးတင်ပါတယ်